ကျွန်တော်ကငင်းစီမှာကျွန်တော်နတ်စားပွားနေဒီနေဒီကနေမှာကြည်ပြနေတယ်ကျွန်တော်အဖေနဲ့နတ်ဟိုးဆရာဖြစ်တယ်ဒီဆရာပစလုတာကြာရင်ကျွန်တော်ဒီတောင်ကြီးကိုကျွန်တော်တောင်960ကျွန်တော်စုတောင်းတောင်နေလာကြည့်သွားတယ်လာကြည့်သွားတဲ့ခါကျတော့အစုရစုတောင်းတောင်အစုရဒီပါရဲ့နေမည်ဆိုတော့ခုမပြုတ်ဘူးတောင်960ပွဲချုပ်ကြမှာအမျိုးသားဌာနမှာပါတယ်ပါတော့ကျွန်တော် မူကောင်းနဲ့မှာတောင်းနှစ်ထက်မှာတစ်ခေါက်အဲ့မှာဒီပေါင်းရင်ထင်းတင်းရဲ့အမျိုးသားဌာနတာဝန်ပေးလိုက်တယ်အခုဒီကချင်ပြည်နယ်ဆိုရင်များသောအဖြစ်ရရှိနေလို့ရှိတယ်နောက်ပြီးဒီခူးထုတဲ့အလုပ်တွေရှိတယ်နောက်ပြီးမှာဖက်ကန့်တဲ့မှာရေမစဲကောက်တာနောက်ကျင်းတူတာနေစားသွားတာမျိုးမျိုးအဲ့လိုနေပဲဒီဂျပန်ဒီကျွန်တော်ပေါင်းကြီးမှာကြီးကမှာငွေရှာတဲ့လုပ်ငန်းနောက်ပြီးမကောင်းတဲ့အမျိုးတွေငွေရ